နောက်တစ်ခုကဘာပြောမလဲဆိုတော့ group တွေ ungroup တွေပြောမယ်နော်နောက်ပိုင်းမှာဒီကိုယ့်ရဲ့ဒီ 3D sense ဒီမှာ object အများကြီးပါလာလိမ့်မယ်အဲ့ခါမှာ group လေးတွေခွဲပြီးတော့ထားရအဲ့လိုမျိုးကြီးလုပ်ပေးရတာရှိရယ်အဲ့လိုပဲ group တွေထားတဲ့အတွက် group တွေကိုဝင်ပြီးမှကန်လို့ရတာရှိရယ်ပြန်ထွက်ရတာရှိရယ် so အဲ့ group အကြောင်းပြောအောင်လောလောဆယ်တခြား group ဆိုတဲ့အတွက် group တွေလုပ်လို့ရအောင်နည်းနည်း unique care အိုးလေးတွေလိုက်ပြီးတော့ထားကြည့်မယ်ပေါ့နော်ပြီးရင် sphere တစ်ခုဆွဲမယ်ဒီကောင်ကို base to pivot လုပ်လိုက်မယ်အဲ့ဒါဆိုရင်သူ base ကနေစပြီးတော့တက်မယ် base ကနေတက်မယ် okay အဲ့တော့ဆိုပါစို့ဒီ unique care အိုးနဲ့ဒီကောင်လေးကို group တစ်ခုဖွဲ့ခြင်းတယ်လောလောဆယ်ဒီသူဒီ individual တစ်ခုဘယ်သူမှအဖွဲ့မကြနေသေးဘူးအဲ့တော့အဲ့ဟာကိုဒီကောင် group တစ်ခုထားမယ်ဆိုပါစို့ဒီ3ခုကို group တစ်ခုထားမယ်ကျန်တဲ့ဒီကောင်လေး group တစ်ခုထားမယ်ဒီကောင်ဒီ3ခုတွေထည့်လိုက် okay so အဲ့တော့ group ကဘယ်မှာပါလဲဆိုတော့ menu panel မှာပါတယ် menu မှာ file edit tool ဆိုတာပါတယ်ပြီးရင် group ဆိုတာပါတယ်ဒီမှာ group သူ့မှာ shortcut က default မှာတခြားဟာဖြစ်ကောင်းဖြစ်နေလိမ့်မယ်နော်ဒါအကူ shortcut တက်ပေးထားတာနောက်မှဆက်သွားမယ်အဲ့တော့ group တခုဒီဟာပဲနှိပ်ရုံပဲဆိုတော့လောလောဆယ်မှာကိုက object တခုတည်းကိုပဲကင်ထားတယ်ဆိုတော့ဒီ3ခုကိုသွားရအောင်နော် object တခုတည်းဆိုရင်ဒါဒီ data box group လို့ဆရာမလို့ group ရဲ့အကြောင်းရင်း purpose ကတခုထက်များသော object တွေကိုတစုတဝေးတည်းထားခြင်းတဲ့အခါတွေမှာ group ဖွဲ့တယ်တော့အဲ့ဒီတော့ကို group ဖွဲ့ခြင်းတဲ့ object တွေ select မှတ်ရမယ်နော် select မှတ်ထားမယ်အရင်ဦးဆုံး select မှတ်မယ်ပြီးရင် group ကိုသွားတယ်ပြီးရင်ဒီ group ဆိုတာလေးကိုနှိပ်လိုက်တယ် okay အဲ့ဒါဆိုရင် group ကိုနာမည်ပေးရလိမ့်မယ်အဲ့တော့နာမည်ဘယ်လိုပေးမလဲဆိုတော့အခုလောလောဆယ် A ဆိုပြီးပေးလိုက်မယ်နော် group A ဆိုပြီးနာမည်ပေးလိုက်မယ်နာမည်ပေးပြီးရင် okay နှိပ်လိုက် so အဲ့ဒါဆိုရင်ဒီကောင်ဒီသူ့ကို select မှတ်လိုက်တာနဲ့ဒီ group ကြီးတစ်ခုလုံးကို select မှတ်ပြီးသားဖြစ်သွားမယ်ဟုတ်ပြီနော် okay ဒါဆိုရင်ဒါဒီ group လုံးကြီးကဒါပဲအဲ့တော့အဲ့ဒါဆိုရင် group လောက်သွားတော့ရပြီအဲ့တော့အထဲထဲဟာ position လေးတွေဘာညာပြန်ရွှေ့ခြင်းလဲဆိုရင်ဘယ်လိုလုပ်ရမလဲဆိုတော့ group ထဲကိုဝင်ပြီးတော့မှပဲ individually လိုက်ရွှေ့လို့ရမယ်အဲ့လိုမှမဟုတ်ရင်ဒီ group ကြီးပဲ affect ဖြစ်နေမယ်ဟုတ်ပြီနော် rotate လုပ်ဘာလုပ် group ကြီးတစ်ခုလုံးပဲ affect ဖြစ်မယ်အဲ့တော့တစ်ခုချင်းစီ group ထဲမှာပါနေတဲ့တစ်ခုချင်းစီကိုဝင်ပြီးတော့ပြင်ခြင်းလဲဆိုရင်ဘာလုပ်ရမလဲဆိုတော့ group ကိုပြန်သွားမယ်အဲ့တော့ဒီမှာဒီနေရာလေးဒါတွေ active ဖြစ်လာပြီနော်အဲ့ထဲမှာပထမဆုံးဒီကောင်ကို ungroup ဆိုတာ ungroup ဆိုတာ group ကြီးကိုမလုပ်ချင်တော့အဲ့ group ကိုမလိုချင်တော့ပြန်ပြီးတော့ group ကိုဖြိုခွဲပလိုက်ချင်လဲဆိုရင် ungroup ဆိုတာနှိပ်လိုက်ရင်သူဒီ ungroup ဘာ group မှမရှိတော့ဘူးဟုတ်ပြီနော်အဲ့လိုလုပ်လို့ရတယ်လို့ control z ပြန်သွားလိုက်မယ် okay group A အနေနဲ့ရှိနေပြီเนาะဒီဘက်မှာ so နောက်တစ်ခုအခုက group တွေကိုဝင်ကျင်တာဆိုတော့ဖွင့်ပြီးမှဝင်လို့ရမယ်ဟုတ်ပြီเนาะသူရဲ့သဘောတရားအဲ့တော့ group ကိုဘာလုပ်မလဲဆို open လုပ်လိုက်ပြီ open လုပ်လိုက်တာနဲ့ဒီမှာကြည့်အောင် group ရဲ့ group တစ်ခုခုကိုပြတဲ့ဒီ group box ပေါ့နော်အဲ့လို display box လေးပေါ်လာလိမ့်မယ်အဲ့ဟာကြီးကပွင့်သွားရဆိုတဲ့သဘောပေါ့အဲ့ဒီသူပွင့်သွားပြီဆိုတော့မှအထဲတဲ့ group တွေကနေ object တွေကိုတခုချင်းကိုလိုချင်တဲ့အတိုင်းသွားပြီးတော့ position ပဲဖြစ်ဖြစ် rotation ပဲဖြစ်ဖြစ်သွားပြီးတော့ပြင်မယ် okay အဲ့ဒါဆိုရင်ဒါက group ဖွင့်တာအဲ့ဒါဆိုရင်ကိုလုံးချင်တာတွေကိုဒီမှာလုပ်ပြီးသွားပြီဆိုရင်ပြန်ထွက်မယ်ဆိုရင် group ကိုပြန်ပိတ်ပေးခဲ့ရမယ်အဲ့တော့ group ဘယ်လိုပြန်ပိတ်မလဲဆိုတော့ကြိုက်တဲ့ဟာတစ်ခုကိုတော့ select မှတ်ထားပါနော်ဆိုလိုတာကသူ group ထဲမှာပါပြီးသား object တစ်ခုကို select မှတ်ထားဖို့လိုအပ်မယ်ပြီးရင် group ကိုပြန်သွားမယ်ဘာဖြစ်မလဲ close group close လုပ်လိုက်တာနဲ့သူဒီ group ဒီပိတ်သွားပြီအဲဆိုရင်တစ်ခုလုံး select မှတ်လိုက်ရင်လည်းတစ်ခုလုံးကို select မှတ်မိတော့မယ် okay group open group ungroup ရပြီပြီးရင် group close ဆိုရပြီအဲ့ဒီတော့နောက်တစ်ခုဘာပြောမလဲဆိုတော့ဆိုပါစို့ဒီ group တွေကနေ unique ရအောင်မပါခြင်းကိုက
မေးပြီးတော့ပဲဖြစ်ဖြစ်ဒါမှမဟုတ်ရင်အရင်တော့က procedure အရလုပ်ခဲ့ရတာပဲဖြစ်ဖြစ်ဘာမှမဟုတ်ရင်မှားပြီးတော့ group လုပ်မိသွားတာဖြစ်ဖြစ်ပေါ့အဲ့ဒီခါမျိုးမှာဒီ group တွေကနေ unique ကိုဖယ်ထုတ်ချင်တယ်ဆိုရင်ဘယ်လိုလုပ်မလဲဆိုတော့အရင်ဆုံး unique ကိုကင်မရမယ်ဟုတ်ပြီနော်အဲ့ဒီအတွက်ဘာလုပ်ရမလဲအရင်ဆုံး group ကိုအရင်ဖွင့်ရမယ် open လုပ်လိုက် open လုပ်ပြီးဆိုတော့မှနှုတ်ချင်တဲ့ကောင်ပေါ့နော်ထွက်သွားချင်တဲ့ကောင်ထွက်စေချင်တဲ့ကောင်ကိုဆက်လက်မှတ်လိုက်တယ်ဆက်လက်မှတ်ပြီးဆိုတော့မှဘာလုပ်မလဲဆိုဒီ group ကိုပြန်သွားတယ် group ကိုသွားမယ်သွားပြီးပြီဆိုတော့ ਨੇ ဘာလုပ်မလဲဆိုရင်အဲ့မှာ detach ဆိုပါတယ် group detach detach နှိပ်လိုက်တယ်နှိပ်လိုက်တယ်ဆိုရတဲ့ဘောကသူ့ကိုဒီ group တွေကနေဆွဲထုတ်လိုက်တဲ့သဘော permanently ဆွဲထုတ်လိုက်တယ်နော်အဲ့ဒါဆွဲထုတ်လိုက်တဲ့သူဒီ group နဲ့လုံးဝမသက်ဆိုင်တော့ဘူးအဲ့အတွက်ဒီမှာ group ရဲ့ size ပေါ့နော်ဒီ box လေးရလေဘာဖြစ်တော့လဲသေးသွားပြီအဲ့အတွက်လေသူ့ကိုတက်သွားပြီးတော့ကြိုက်သူလို့သွားပြီးရွှေ့လို့ရပြီပေါ့နော် so ဒါက group တွေကနေထုတ်လိုက်တယ်အဲ့ဒါဆိုရင်ဒီကောင်ကို group ပြန်ပိတ်မယ်ဆိုရင် group close လုပ်လိုက်မယ်ဟုတ်ပြီဒီ group တွေကိုဆိုပါလို့ဒီဘောင်လေးကိုလာထည့်ခြင်းလဲဆိုပါလို့အဲ့ဒါဆိုရင်ဘယ်လိုလုပ်ရမလဲဆိုရှိပြီးသား group ကြီးနော်ရှိပြီးသား group A တွေကိုဒီကောင်လေးကိုလာထည့်ခြင်းတာအဲ့ဒါဆိုရင်ဘယ်လိုလုပ်မလဲဆိုတော့သွားပြီးထည့်ခြင်းတဲ့ကောင်ပေါ့နော်ထပ်ပေါင်းထည့်ခြင်းတဲ့ကောင်ဆက်လက်မှတ်ထားရမယ်ဒီကောင်ဒီဆက်လက်မှတ်ထားပြီးပြီဆိုရင် group ကိုသွားမယ်အဲ့မှာဘာဖြစ်နေလဲဆိုတော့သူဒီ data ပေါက် ungroup လည်းမပြဘူး open လည်းမပြဘူး close လည်းမပြဘာကြောင့်လဲဆိုတော့သူ့ကိုဘာမှမလုပ်ထားရသေးတဲ့အတွက်အဲ့စာတွေကမှိန်နေလိမ့်မယ်အဲ့တော့ဘာလုပ်ပေးရမလဲပေါင်းခြင်းနေဆိုရင်ဘယ်လိုလုပ်ရမလဲဆိုဒီမှာ attach ဆိုပါတယ် attach ဆိုတဲ့ဟာလေးကိုနှိပ်လိုက်တယ်နှိပ်ပြီးပြီဆိုရင် group တစ်ခုခုကိုဆက်လက်မှတ်ပေးရတယ် pick ကောက်ပေးရတယ်ပေါ့နော်အဲ့တော့ကြည့်အောင်ဒီမှာဒီ object တွေပေါ်တင်လိုက်တဲ့အခါမှာဒီ object ဒီမှာတော့ကျတော့ဘာမှ group မရှိသေးဘူးမရှိသေးတဲ့အတွက် mouse pointer လေးကိုကြည့်အောင် mouse pointer ဒီဘာမှထူးခြားမှုမရှိဘူး arrow တိုင်းပဲပြနေမှာဟုတ်ပြီနော်အဲ့ထဲမှာ group ဖြစ်နေတဲ့ကောင်ပေါ်ကိုရောက်သွားပြီဆိုတာနဲ့ pointer လေးက cursor ကပြောင်းသွားပြီတွေ့လားအဲ့လိုမျိုးဖြစ်သွားပြီဆိုတဲ့အခါမှာဒါဒီကိုပေါင်းခြင်းတဲ့ group လားဟုတ်တယ်မှန်တယ်ဆိုရင်သူ့ကို pick ကောက်ပေးလိုက်အဲ့တော့ဘာဖြစ်သွားလဲဆိုတော့ဒီကောင်ဒီ group တွေကို attach လုပ်လိုက်တဲ့သဘောဖြစ်သွားပြီဟုတ်ပြီနော်အဲ့တော့ attach ဖြစ်သွားပြီဆိုတဲ့အတွက်ဒီကောင်ကို group တစ်ခုလုံးရင်ကင်လိုက်တာနဲ့သူ့မှာပါဝင်နေတဲ့ object တွေအကုန်လုံးလိုက်ပြီးပါသွားမယ်ဟုတ်ပြီဒါဆိုရင် group အပိုင်းကဒါလောက်ဆိုရင်ရပြီအဲ့တော့ပြန်ပြီးပြင်ကျင်တဲ့ဘာညာဆိုရင်ဒီထဲကိုဝင်တယ်ပြီးရင်ပြန်ပြီးအကုန်လုံးလှုပ်ရှားချက်လုပ်ပြီးရင် group ကိုအမြဲပြန်ပိတ်လိုက်မဟုတ်ရင် group မပိတ်ဘူးဆိုရင်ဒီလို box တွေအများကြီးရှုပ်ရှက်ခတ်နေလိမ့်မယ်အဲ့တော့ group ကိုအမြဲတမ်းပြန်ပိတ်ရလိမ့်မယ်အဲ့တော့ close ပြန်လုပ်မယ်ဟုတ်ပြီဒါက group တစ်ခုတည်းမို့လို့လုပ်တာအဲ့တော့ဒီနေထားမှာနောက်ဆိုပါစို့ဒီကောင်ကို group တစ်ခုလုပ်လိုက်မယ် group ဆိုပြီးလုပ်လိုက်မယ်သူ့ကို B ဆိုပြီးနာမည်ပေးလိုက်မယ်ဟုတ်ပြီပြီးရင်ဒီကောင်ကိုဆက်လက်မှတ်လိုက်မယ်သူ့ကို C ဆိုပြီးနာမည်ပေးလိုက်မယ် group သွားမယ် C အဲ့တော့ okay group တွေတော့3ခုရသွားပြီပေါ့နော် group မှာ group လုပ်ပြီးသားနှစ်ခုကိုလည်းထပ်ပြီး group ထပ်လုပ်လို့ရတယ်ဟုတ်ပြီနော်အဲ့တော့ဆိုပါစို့ဒီကောင်ကို group ထပ်လုပ်ကြည့်အောင်အဲ့ဒါဆိုရင်အခု group လုပ်လိုက်တဲ့ shortcut ကိုနှိပ်လိုက်မယ်နှိပ်လိုက်ပြီးရင်သူ့ကို BBB ဆိုပြီးနာမည်ပေးလိုက်မယ် okay အဲ့ဒါဆိုရင်ပုံမှန်အဖြစ် group နဲ့ ungroup ကဒီလောက်ဆိုရင်ရပြီ